ကျွန်တော်တို့ဒီမိသားစုကကြတော့လွတ်လွတ်လပ်လပ်ပဲကိုကြိုက်တဲ့သူကြိုက်ကိုကတူအစင်ကိုဟိုဟိုဟာဘယ်လိုကောကိုဖြစ်ကိုခံအဲ့အဲ့လိုပေါ့နော်အဲ့တော့ဟိုကိုကနေကိုဒါရွေးချယ်ခင်ရှိအာဘယ်သူမဖြစ်လို့ဟိုဟာမဖြစ်နဲ့ဒီဟာဖြစ်နဲ့အဲ့လိုမျိုးတယောက်နဲ့တယောက်တားဆီးတာလေအဲ့လိုမျိုးပြောရတော့မရှိဘူးခင်ဗျာဟုတ်အဲ့ဒါကတော့ဒါလူတိုင်းတော့သူ့အကြိုက်နဲ့သူပေါ့သူကနေသူသူချစ်တယ်သူနဲ့အစင်ပြေတယ်ဒါဟိုသူ့ပေါ်လဲဒါဟိုဟာဖြစ်တယ်ကောင်းတယ်ပါတယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ကလည်းလက်ခံပါတယ်ဒါသူ့ရွေးချယ်ကျွန်တော်တို့ကတော့အဲ့လိုဟိုသူများတချို့ရေဆိုလို့ရှိပါတယ်တချို့မောင်နှမအနေဘယ်သူနဲ့မကြိုက်နဲ့ဟာဘယ်သူနဲ့မှကြိုက်အဲ့လိုအဲ့လိုမျိုးတွေတချို့မိသားစုတွေမှာတော့ရှိရပါဘူးမိသားစုတစ်ခုနဲ့တစ်ခုလည်းမတူဘူးလေကျွန်တော်တို့ဒီမိသားစုကကြတော့လွတ်လွတ်လပ်လပ်ပဲကိုကြိုက်တဲ့သူကြိုက်ကိုကတူအစင်ကိုဟိုဟိုဟာဘယ်လိုကောကိုဖြစ်ကိုခံအဲ့အဲ့လိုပေါ့နော်အဲ့တော့ဟိုကိုကနေကိုဒါရွေးချယ်ခင်ရှိအာဘသူမပြောလို့ဟိုဟာမဖြစ်နဲ့ဒီဟာဖြစ်နဲ့အဲ့လိုမျိုးတယောက်နဲ့တယောက်တားဆီးတာလေအဲ့လိုမျိုးပြောရတော့မရှိဘူးခင်ဗျာဟုတ်အဲ့လိုမျိုးလည်းမရှိဘူးခင်ဗျာကျွန်တော်တို့ဒီလိုပဲဟိုမောင်နှမဆိုပေမဲ့တော်ရုံစကားတော့ပြောပြတယ်ဗျာတိလာဒါပေမဲ့တယောက်နဲ့တယောက်အဲ့လိုအတွင်းတွေပါအဲ့လောက်ထိလည်းမပြောပြဘူးသူလည်းသူ့ကိစ္စကိုလည်းကိုယ့်ကိစ္စအဲ့လိုမျိုးပဲခင်ဗျာဟုတ်ကဲ့အဲ့ဒါကတော့ဟိုကျွန်တော်ဒီအမျိုးသမီးသူလှုပ်တာပေါ့နော်သူလှုပ်တယ်ဆိုတော့ तू ကလည်းအခုတော့သူမန္တလေးမှာဆိုတော့တော့သူဆက်လုံနေတာပေါ့ဒါကျွန်တော်ကတော့တက်တက်ကျွန်တော်လည်းတက်တက်သူလည်းတက်တက်တော့သူအဲ့လိုလုံနေတာပေါ့ဟုတ်ကဲ့ပြောရမယ်ဆိုကျွန်တော်ကအခုလောလောဆယ်တော့နည်းနည်းအနာဂတ်တော့ပျောက်နေတာအနာဂတ်ပျောက်ဘာလို့လို့လောမှလဲကိုကတော့တားဂတ်ထားတာတခုပေါ့နော်တားဂတ်ထားတာတခုဆိုတော့ဒါပေမဲ့ကိုတားဂတ်ထားတဲ့တခုကကိုကလုံလို့မရတဲ့ဟာကြီးဖြစ်နေတဲ့ဟာပေါ့နော်အဲ့လိုဆိုတော့အခုလောလောဆယ်ခုကျွန်တော်ကကိုကနေကိုဒီအယုတ်ကိစ္စလေးနဲ့ပတ်သက်ပြီးတော့အလုံးနဲ့ပတ်သက်လို့လည်းဘာမှလည်းလုံလို့လည်းမရသေးဘူးဟိုလုံဟိုဟိုဟိုဟာအင်းကအဖေနဲ့မိကလည်းဘာမှမလုပ်ပါနဲ့ဘာဆိုတော့အလုံးလုံးလို့ရှိရင်လည်းဒီစိတ်ပိုင်းဆိုင်ရတယ်ဒါဟိုဟာဖြစ်ရမယ်အတွက်ဟိုဟာစိတ်ညစ်ရတယ်ပျော်ရတယ်စိတ်ဟိုဟာဖြစ်ရမယ်ဟာတွေဖြစ်တဲ့အတွက်ဒီနှလုံးကအဆင်မပြေလောက်ဘူးပေါ့နော်အဲ့တော့အေးစီပဲခဏနေအောင်ပေါ့နော်အဲ့တော့ကိုအဆင်ပြေတဲ့ဟာလေးကိုကိုကနေကိုလှုပ်သလိုဒီအဲ့အယုတ်ဟာလေးတွေဒီရောင်းလို့ရတဲ့ဟာရောင်းတယ်အဲ့ရတဲ့ဒီပတ်စံလေးနဲ့ပဲကိုကနေကိုသုံးနိုင်တယ်လောက်သုံးပေါ့အဲ့လိုမျိုးပဲလုပ်နေရှေးလျှောက်ဘာဆက်လုပ်မလဲဆိုပြီးတော့အဲ့လိုမျိုး plan ကြီးတော့လည်းမချထားဘူးပေါ့နော်ဟိုဘယ်လိုပုံမလဲဟိုအခုလက်ရှိအခြေအနေကိုပဲကျွန်တော်ဘလို့အကောင်းဆုံးဖြစ်အောင်လုပ်မလဲဘလို့ဆက်သွားရအောင်မလဲအဲ့လိုပဲထားပါဆိုညှော်လင်းချက်ကြီးအရှိမဘာဖြစ်မလဲဘာငါဘာဟိုဟာလှုပ်ထားမလဲဆိုတော့ညှော်လင်းချက်ကတခုထားခဲ့ပြီးွားရထားခဲ့သွားတဲ့ဟာပျက်စီးွားခဲ့တော့အကြောင်းမျိုးမျိုးကြောင့်လေပျက်စီးွားခဲ့တော့အဲ့လိုမျိုးကျွန်တော်ထပ်မထားတော့ဟိုကိုကနေကိုပေါ့နော်ဒီအခုချိန်ဘာအဆင်ပြေလဲအဲ့လိုမျိုးလေးပဲဒီလှုပ်ဖို့တော့စဉ်းစားထားဟိုလိုမျိုးတားဂတ်ကြီးတော့ဟိုမထားသေးတာပေါ့နော်မထားဘူးလည်းမဟုတ်မထားသေးတာကိုကဟိုတေချာလောက်မဲ့ဟာတခုဖြတ်သွားတယ်ဆိုတော့မှကိုအဲ့လိုမျိုးထားပြီးတော့လှုပ်ချင်တာပေါ့နော်ဟုတ်ဟုတ်ကဲ့အခုကျွန်တော်ကိုအားပေးတဲ့လူတွေအကုန်လုံးလူမျိုးဆက်ပြီးတော့အားပေးပြီးတော့ကျွန်တော်ကိုလည်းလူမျိုးပေါ့နော်ဒီကျမ်းမာရေးကောင်းလာဖို့ဆုတောင်းပေးပါလို့ပြောရင်းနဲ့ဒီဟာနှုတ်ဆက်ချင်ပါခင်ဗျ